မင်္ဂလာပါကလေးတို့ရေကလေးတို့အတွက်လက်တဲရန်ကုန်မီဒီယာခရုကနေအိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့လက်တွေလုံဆောင်ကြည့်လို့ရမယ်ပျော်ရှင်စရာသိပ္ပံကဘာဆိုတဲ့အစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီဗီဒီယိုလေးတွေအတိုင်းလက်တွေလုံဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်နောက်ထပ်အစ်စ်တင်မဲ့ဗီဒီယိုတွေကိုသိရှိနိုင်ရန်လက်တဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်ရေတောက်တဲ့ပလင်ရေဖီအားတဘာဝဖန်ခွက်ထဲကရေတွေကိုတွန်ပစ်ဖို့အလွယ်ကူဆုံးနည်းဟာဘာလဲမောက်တွန်လိုက်မှာပေါ့ဟုတ်လားဖန်ခွက်ထဲကရေတွေတွန်ပစ်ဖို့အတွက်ပိုပျော်စရာကောင်းတဲ့နည်းကောမရှိတော့ဘူးလားကဲဟောဒီလက်တွေစမ်းသပ်မှုကလေးကိုစမ်းလို့ကြည့်ပါဦးမော်တက်နဲ့တွန်လိုက်သလားထင်ရတယ်ဒါပေမဲ့ဒါဟာတကယ့်ကိုရိုးရှင်းတဲ့သိပ္ပံနည်းလေးပါလိုအပ်တဲ့ပစ္စည်းတွေကရေဖန်ခွက်တစ်ခွက်ပလင်းတစ်လုံးအချိုရည်တောက်ပိုက်မာနှစ်ချောင်းလက်ဆေးစလုံးတစ်လုံးပလတ်စတစ်ပြော့အနည်းငယ်အဆင့်၁အချိုရည်တောက်ပိုက်နှစ်ချောင်းကိုထိုးပြီးအဆို့ပလက်ကောင်းလှုပ်ဖို့အတွက်ကော်ဆေးပြော့ကိုသုံးရမယ်အဆင့်၂ပိုက်နှစ်ချောင်းထဲကတစ်ချောင်းကိုအခြားပိုက်ထက်ပိုတိုသွားအောင်ဖြတ်ပြစ်ရမှာဖြစ်တယ်ပိုက်တိုရဲ့အဆွန်းကိုကော်ဆေးပြော့နဲ့စို့ပိတ်ထားရမယ်အဆင့်၃ဒီပိုက်တွေပါတဲ့ကော်ဆေးအဆို့ကိုပလင်းမှာတက်လိုက်ရမယ်ကြက်အောင်ဆို့ထားရမှာနော်တတိထားရမယ်ဒါမှပလင်းကိုမှောက်လိုက်တဲ့အခါဒီအဆို့ကပြုတ်ကျမသွားမှာအဆင်လေးဖန်ခွက်ကိုတွန်ပြဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့ပလင်းကိုမှောက်လိုက်ရမယ်မှောက်တဲ့အခါအချိုရည်တောက်ပိုက်တူကဖန်ခွက်ထဲမှာရှိပြီးပိုက်ရှည်ကရေစလုံးထဲမှာရှိအောင်မှောက်ရမယ်အဆင်ကကလေးတို့ရဲ့တငယ်ချင်းတစ်ယောက်ကိုရေအောက်မြုပ်နေတဲ့ကော်ဆေးပိတ်ထားတဲ့ပိုက်စွန်းကိုကက်ကြီးနဲ့ဖြတ်ခိုင်းရမယ်။ဒီအခါပြန်ထိုင်ပြီးပျော်စရာပျောက်ွက်ကိုစောင့်ကြည့်လိုက်ပါဦး။ကလေးတို့လက်မောင်းတွေကတော့ညောင်းချင်ညောင်းနေမယ်။ဒါကြောင့်ဒီလိုဖြစ်တယ်။ကလေးတို့တတိထားမိတဲ့အတိုင်းပါပဲ။ရေဟာပိုက်ရှည်ကနေစီးထွက်လာပါတယ်။ဒါဟာပြုံးရဲ့ထိပ်ပိုင်းကိုလေဟာနယ်ကလေးဖြစ်စေပါတယ်။ဒါဟာပလင်းထဲကလေဖီအားဟာအပြင်ကလေဖီအားထက်ပိုနည်းတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။အပြင်ဘက်ကလေဟာဖန်ခွက်ထဲကရေကိုဖိပြီးအချိုရည်တောက်ပိုက်တူထဲကိုဝင်သွားအောင်တကယ့်ကိုတွန်းအားပေးပါတယ်။ကလေးတို့အချိုရည်ကိုပိုက်နဲ့တောက်တဲ့အခါမှာဖြစ်ပြက်သွားတာနဲ့တပုံဆန်သေးပါပဲ။ကလေးတို့ကအချိုရည်ကိုဆုပ်လိုက်တာဟာကလေးတို့ပါဇက်ထဲမှာလေဟာနယ်ကလေးဖြစ်အောင်လှုပ်လိုက်တာဖြစ်ပြီးအပြင်လေရဲ့ဖီအားကအချိုရည်ကိုဘိုက်ထဲကနေတက်သွားအောင်တွန်းအားပေးလိုက်ပါတယ်ဘိုက်ကလေးကိုအက်ကလေးနဲ့ဖောက်ပြီးတောက်ဖို့ကြိုးစားကြည့်ပါဦးတော်တော်ကလေးခက်ခဲတာတွေ့ရလိမ့်မယ်ဒါဘာကြောင့်လဲကလေးတို့ဆုပ်ထုတ်လိုက်တဲ့လေနေရာမှာအစားထိုးဖို့လေတွေဟာဘိုက်ဘေးအပေါက်ကနေအပြင်ထွက်ကုန်လို့ဖြစ်ပါတယ်နောက်ထပ်လည်းပျော်ရွှင်စရာသိပ္ပံကဘာအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်ထဲရန်ကုန်မီဒီယာ group channel လေးကိုလည်း subscribe လုပ်ထားပြီးဖို့မမေ့နဲ့နော်